အလှတရားဟာတဘာဝထဲမှာလည်းရှိတယ်လို့လူဘဝထဲမှာလည်းရှိပါတယ်လူညာရဲ့အလှကိုအတော်များများခံစားဘူးပေမဲ့ဆောင်းနေတဲ့လာတာညာကိုတော့တော်တော်များများတတိမထားမိတတ်တယ်လို့နေရာဒေသကြောင့်လည်းဖြစ်နိုင်ပါတယ်လူဘဝထဲမှာလဲစိတ်လှရုပ်လှစတဲ့အလျားတရားတွေရှိသလိုစိတ်လှမှာဓမ္မအမှန်တရားကိုချစ်တဲ့စိတ်ဟာအလှတရားတစ်ခုဖြစ်သလိုအာရမကိုမုန်တီးခြင်းဟာလဲအလှတရားတစ်ခုဖြစ်ပါလေလူဖွဲ့စည်းမှဒီအလှတရားနှစ်ခုထွန်းကားနေသည်မြတ်အဲ့ဒီလူအဖွဲ့စည်းဟာကောင်းမွန်မြတ်တာယာဝပြောနေမှာအမှန်ပဲဖြစ်ပါတယ်